အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ UK နိုင်ငံတွင်းမှာတော့ COVID ရောဂါကူးစက်မှုကအရန်ကိုအဆိုးဆုံးအခြေအနေကိုရောက်နေတဲ့အချိန်မှာ Premier League ပွဲစဉ်တွေကိုတော့ပုံမှန်နိုင်ဆက်စားဖို့ရှိတယ်။ဒါပေမဲ့ Tottenham Hotspur နဲ့ Aston Villa တို့ရဲ့ပွဲကိုတော့ဝက်ရွှေ့ဆိုင်းသွားပြီဖြစ်ပါတယ်။ဒီက Aston Villa အသင်းမှာ COVID ကူးစက်ခံထားရသူတွေများသလိုလက်ရှိမှာလည်း COVID ကူးစက်ခံထားရသူတွေကို recover လုပ်ဖို့နဲ့သူတို့ရဲ့လေ့ကျင့်ခွင့်ကိုလည်းပိတ်ထားရတဲ့အတွက် Villa ရဲ့ပွဲစဉ်ကိုရွှေ့ဆိုင်းလိုက်ရပြီဖြစ်ကြောင်း Premier League ကထုတ်ပြန်ကြေညာခဲ့တာပါ။ဒါကြောင့် Tottenham Hotspur နဲ့ Aston Villa တို့ရဲ့ပွဲရွှေ့သွားပြီးအခါ Premier League ဘက်က Spurs ရဲ့ပွဲအဖြစ် Fulham နဲ့ London Derby ပွဲကိုပြန်လည် arrange လုပ်ခဲ့ပါတယ်။မူလကအဲ့ပွဲကဒီဇင်ဘာ30ရက်နေ့မှာကစားဖို့ရှိရင်က Fulham ကလည်းကိုဗစ်ပြဿနာကြောင့်ရွှေ့လိုက်ရတယ်။အခုနောက်ဆုံးမှာတော့ Fulham နဲ့ Tottenham Hotspur ရဲ့ပွဲကိုဗရူးနေ့မှာပြောင်းလဲကျင်းပမှာဖြစ်တယ်လို့ကြေညာလိုက်တဲ့အတွက်ကြောင့် Tottenham ဟာဒီတစ်ပတ်မှာတော့ Fulham နဲ့သွားကစားရတော့မှာလည်းဖြစ်ပါတယ်။ကွင်းလေကစားမ Dele Alli က Mourinho ကသူ့ကိုပုံမှန်နေရာမှုရင်တော့မှကစားကွင်းပြန်ပေးမယ်လို့ပြောလာခဲ့ပြီးမြဲ PSG သင်းကတော့သူ့ကိုခေါ်ဖို့စိတ်ဝင်စားစေရှိတယ်။ PSG နီးပြ Mauricio Pochettino က Dele Alli ကိုအရခေါ်ယူဖို့နဲ့သူ့ကိုခေါ်ယူနိုင်လိမ့်မယ်လို့ယုံကြည်နေကြောင်းဆိုခဲ့တာပါ။ Dele Alli အနေနဲ့အင်္ဂလန်လက်ရွေးစင်အသင်းမှာပြန်လည်ပါဝင်ခွင့်ရဖို့အတွက်အသင်းပြောင်းရွှေ့ပွဲရှိနေပြီးတော့ Tottenham Hotspur ကနေ Paris Saint-Germain ကိုရောက်ရှိပွဲရှိတယ်လို့ဆိုတာပါ။ Serie A ပွဲစဉ်မှာ Juventus က Sassuolo ကို3ဂိုးကိုနဲ့နိုင်တဲ့ပွဲအတွင်းသူတို့ရဲ့အဓိကတိုက်စစ်မှု Paulo Dybala နဲ့ကွင်းလယ်ကမကန်နီ2ယောက်ဒဏ်ရာရသွားတယ်။ဒီဘာလာကအဲ့ပွဲမှာဒုဒဏ်ရာပြင်းပြင်းထန်ထန်ရခဲ့တယ်လို့ဆိုတာပါ။ကလပ်သင်းဘက်ကထုတ်ပြန်ကြေညာမှုအရ Paulo Dybala ဟာကာလရှည်ကြာအနားယူရပွဲရှိတယ်ဆိုပြီးတော့ Andrea Pirlo ကဝန်ခံထားတယ်။ Dybala ရဲ့အခြေအနေကဘလောက်ထိပြင်းထန်လဲဘလောက်ထိဆိုးဝါးလာတဲ့ဆိုတာကိုသူတို့နေထားရစောင့်ကြည့်ရအောင်မယ်လို့ဆိုပေမဲ့လက်ရှိနေထားရ Paulo Dybala ဟာအရွတ်ပြဲသွားတဲ့ဒဏ်ရာအတီးပြူထားဖို့ရှိနေပါတယ်။အချိန်ထဲမှာပဲ Juventus ကသူတို့ကွင်းလယ်ပိုင်းကိုအားဖြည့်ဖို့အတွက် Aston Villa အသင်းမှာခြေစွမ်းပြနေတဲ့ Brazil ကွင်းလယ်ကစားမ Douglas Luiz ကိုခေါ်ခြင်းနဲ့ဒီကစားမကလက်ရှိမှာကာလတန်ကြီးရယူရိုတန်း40လောက်ရှိတယ်လို့သတင်းတွေမှာဖော်ပြထားပြီးတော့ Juventus ကသူတို့ရဲ့တောင်ပန်ကစားမ Douglas Costa နဲ့အလိုက်ပေးပြီးတော့ပေါင်25သန်းလောက်ထိသုံးသွားပွဲရှိတယ်လို့ဆိုတာပါ။ Aston Villa အသင်းကသူ့ကိုရောင်းထုတ်ဖို့အစီအစဉ်မရှိပေမဲ့ Juventus ကကမ်းလှမ်းမှုကိုလည်းလက်ခံစဉ်းစားသွားပွဲရှိတယ်လို့ British Media မှာဖော်ပြနေပါတယ်။တခါ Barcelona ဥက္ကဋ္ဌရွေးပွဲကိုဝင်ရောက်ရှင်ပြိုင်မဲ့ဥက္ကဋ္ဌဟောင်း Joan Laporta ကတော့သူ့အနေနဲ့ကလပ်အသင်းမှာ Messi ရှိရေးကနံပါတ်1လှုပ်ဆောင်ရမယ့်အချက်လို့ဆိုလိုက်ပါတယ်။ Messi ဟာအသင်းမှာရာသက်ပန်ဆက်ရှိသွားဖို့ Messi ကိုကျွန်တော်တို့အဓိကtargetထားပြီးတော့စာချုပ်တိချုပ်ဆိုနိုင်အောင်ကြိုးပမ်းသွားမယ်။တခြားအပြောင်းရွှေ့တွေကတော့နောက်မှလုပ်ရမှာဖြစ်ပြီးတော့Messi ကအသင်းမှာဆက်နေဖို့ဟာသူတို့အတွက်အဓိကနံပါတ်1 target ဖြစ်တယ်လို့ဆိုခဲ့တာပါ။ Manchester United အသင်းကလည်းသူတို့အနေနဲ့ Paris Saint-Germain ကခေါ်ချင်နေတဲ့ကွင်းလယ်ကစားမဖော့ပါကိုပြောင်းရွှေ့ခြင်းသတ်မှတ်လိုက်ပါတယ်။ United ကသူ့ကိုနွေရာသီမှာရောင်းထုတ်မယ်လို့သတင်းတွေထွက်တဲ့အချိန်ဖော့ပါအတွက်ပေါင်85သန်းသတ်မှတ်လိုက်တယ်။ဖော့ပါကိုတိုင်ကလည်းအသင်းကထွက်ခွာခြင်းတယ်လို့သတင်းတွေမှာဖော်ပြထားသလိုတချို့ report တွေမှာတော့စာချုပ်တိကမ်းလှမ်းမှုကိုလက်ခံပွဲရှိတယ်လို့လည်းဖော်ပြထားတယ်။မရေရာမသေးကြတဲ့အနာဂတ်မှာဖော့ပါကိုတော့သူ့ရဲ့ agent ကနောက်ထပ်အသင်းကိုပြောင်းရွှေ့လိုနေတာကြောင့် United ကတောင်းဆိုတဲ့ပေါင်85သန်းကို Paris Saint-Germain ပေးဖို့သူကကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။ United ဟာတစ်ချိန်တည်းမှာပဲ PSG ကခေါ်ချင်နေတဲ့လူငယ်ကစားမလေး Fabri ကိုခေါ်ဖို့လုပ်နေတယ်ဗျ။အဲ့ကစားမကပြင်သစ်ကလပ် Brest ရဲ့ကွင်းလယ်ကစားမပါ Paris Saint-Germain ကခေါ်ဖို့လုပ်နေသလိုဒီအသက်22နှစ်အရွယ်ရှိတဲ့ဒီကွင်းလယ်ကစားမကို Manchester United က PSG နဲ့အပြိုင်လူရဖို့ရှိနေတာပါကစားမကိုတိုင်ကပြင်သစ်မှာပဲဆက်နေခြင်းပေမဲ့ Old Trafford ရဲ့ challenge ကိုလည်းစိတ်ဝင်စားကြောင်း agent ကဆင်ဖော်ပြထားလို့ United အနေနဲ့စောင်းရသည်ဈေးကွက်မှာအခွင့်အရေးရှိနေတာပါ United ရဲ့နောက်ခံလူ Fuso Manset ကတော့ကလပ်အသင်းကနေထွက်ခွာဖို့သဘောတူညီမှုရခဲ့ပါပြီသူကနွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာမှာဖြစ်ပေမဲ့ Bayer Leverkusen အသင်းကပေါင်1.5သန်းနဲ့ကမ်းလှမ်းခဲ့တာကြောင့်23နှစ်အရွယ်ရှိတဲ့နောက်ခံလူဟာ Old Trafford ကိုစွန့်ခွာပြီးတော့ဂျာမန်မြေကိုစောင်းရသည်မှာတွေကပြောင်းရွှေ့တော့မှာလည်းဖြစ်ပါတယ်တခါတရုတ်စူပါလိကလပ်ကိုသွားပြီးတော့ကစားနေတဲ့ဝက်ဆန်ရဲ့တိုက်စစ်မှုဟောင်းမာကိုအနာတိုဗစ်ကတော့သူ့ရဲ့ကလပ်ဟောင်းကိုပြန်ဖို့လုပ်နေတယ်ဒါပေမဲ့တရုတ်စူပါလိကလပ်ရှန်ဟိုင်း SIGB မှာကစားနေတဲ့သူ့ကိုကလပ်သင်းကအပိသက်ခေါ်ယူဖို့အဆင်မပြေတာကြောင့်ဒီနှစ်စောင်းရသည်ဈေးကွက်မှာအငှားနဲ့ပြန်ခေါ်ဖို့လုပ်နေတယ်ဝက်ဆန်ကတော့ Sebastian Haller ကိုရောင်းချခဲ့ပြီးတဲ့အချိန်မှာတိုက်စစ်မှုတယောက်ကိုပြန်ခေါ်ဖို့လုပ်နေတဲ့အချိန်မာကိုအနာတိုဗစ်ကိုပြန်ခေါ်ဖို့ကြိုးပမ်းနေရင်ကအငှားနဲ့ခေါ်ယူဖို့ဆွေးနွေးနေတာလည်းဖြစ်ပါတယ်။ Everton အသင်းကလည်း PSG မှာခြေစွမ်းပြနေတဲ့သူတို့ရဲ့တိုက်စစ်မှု Moise Kean ကိုပြောင်းရွှေ့ခြင်းနဲ့ဆိုရင်တော့ယူရိုတန်း30ပေးရမယ်လို့ဆိုလိုက်ပါတယ်။ဒါ PSG အသင်းကသူ့ကိုအရခေါ်ယူဖို့ကြိုးပမ်းနေတယ်။အပိသက်စာချုပ်ခေါ်ယူနိုင်ဖို့ Everton နဲ့ဆွေးနွေးနေတဲ့အချိန် Carlo Ancelotti ကတော့ PSG အနေနဲ့သူတို့ရဲ့ကစားမကိုခေါ်ခြင်းရင်ယူရိုတန်း30ပေးရမယ်ဆိုပြီးတော့
ကန်လန်ခဲ့ပြီးတော့ PSG ဘက်ကလက်ခံစဉ်းစားထားကြောင်းနဲ့မကြာမီချိန်တွင်မှာအဲ့အပြောင်းရွှေ့ကအပြီးသက်ဖြစ်လာဖို့ရှိနေတာပါအာဆနယ်အသင်းမှာလည်းနောက်ခံလူဟိုဒင်းကိုစာချုပ်တိချုပ်ဆွေဖို့လုပ်နေပါတယ်25နှစ်ရွယ်ရှိတဲ့အင်္ဂလန်နောက်ခံလူဟာအာဆနယ်အသင်းမှာခြေစွမ်းပြကစားနေသူပါ2023နှစ်ထိစာချုပ်ကြံရှိနေတဲ့သူကိုလက်ရှိနီးပြမီကယ်အာဒီတာကကြိုက်နှစ်သက်သူဖြစ်လို့နောက်ထပ်ကာလရှည်ကြာစာချုပ်ချုပ်ဆိုဖို့အလိုရှိနေသလိုမကြာမီချိန်တွင်မှာလည်းကလပ်အသင်းကတရားဝင်ထုတ်ပြန်ကြေညာသွားမှာဖြစ်ပြီးတော့ဟိုဒင်းနဲ့အာဆနယ်ကြားမှာသဘောတူညီမှုရထားပြီလို့ဆိုပါတယ်တခါလာလီဂါကလပ်ရီယယ်ဘတ်တစ်အသင်းကလည်းအီတလီကိုပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့အာဆနယ်ရဲ့နောက်ခံလူဆိုကရာတစ်ကိုခေါ်ခြင်းနဲ့အီတလီသတင်းမီဒီယာတွေရဲ့အဆိုအရဂျီနိုအာကိုပြောင်းရွှေ့ဖို့တော်တော်ကိုနီးစပ်နေတဲ့ဆိုကရာတစ်ကိုဘတ်တစ်အသင်းကခေါ်ခြင်းနေတာဖြစ်ပြီးတော့ဘတ်တစ်ရဲ့နီးပြမန်ဝယ်ဖယ်လဂရီနီကသူ့ကိုခေါ်ယူအားဖြည့်ဖို့လဲကြိုးပမ်းနေတာပါအာဆနယ်အသင်းကတော့ဆိုကရာတစ်ကိုစောင်းရသည့်ဈေးကွက်မှာပဲရောင်းချဖို့ပြင်ဆင်ထားတာကြောင့်သူ့ကိုလက်လွတ်မှာရှိသလိုဂျီနိုအာနဲ့ဘတ်တစ်အသင်းကိုပြောင်းရွှေ့ဖို့ရှိနေတာပါအာဆနယ်အသင်းအနေနဲ့ကွင်းလယ်ကစားမသောမတ်ပါတီအပါအဝင်နောက်ခံလူဂါဘရီယယ်နဲ့ဂါဘရီယယ်မာတင်နယ်လီတို့ရဲ့အခြေအနေကိုသူတို့ထုတ်ပြန်ကြေညာခဲ့ပါတယ်သောမတ်ပါတီနဲ့ဂါဘရီယယ်တို့ကတော့အာဆနယ်အသင်းရဲ့ပွဲစဉ်ကိုပြန်ကစားဖို့လည်းအသင့်ရှိနေပေမဲ့ဂါဘရီယယ်မာတင်နယ်လီရဲ့ဒဏ်ရာအခြေအနေကိုစောင့်ကြည့်နေတယ်မီကယ်အာတီတာကိုယ်တိုင်ကအရန်ကြီးဆိုးဆိုးဝါးဝါးကြီးမဖြစ်ဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်ခါနာပိုလီအသင်းရဲ့တိုက်စစ်မှုဒရစ်မာတင်ကတော့သူ့အနေနဲ့အချက်စီးကိုပြောင်းဖို့အခွင့်အရေးရခဲ့ပေမဲ့ညှင်းဆန်ပယ်ချခဲ့ပြီးတော့နာပိုလီမှာစာချုပ်သစ်ချုပ်ဆိုခဲ့တယ်လို့ဆိုပါတယ်နာပိုလီကစာချုပ်သစ်မကမ်းလှမ်းခင်တစ်ဖက်ကချယ်ဆီကအရခေါ်ယူဖို့ကြိုးပမ်းခဲ့တယ်သူကိုယ်တိုင်ကလည်းချယ်ဆီကိုပြောင်းဖို့စဉ်းစားခဲ့ပြီးမှနေပယ်မှာဆက်နေဖို့ဆုံးဖြတ်ခဲ့တယ်တခါနျူကာဆယ်အသင်းကလည်းနောက်ခံလူထမိုရီကိုခေါ်ဖို့ကနီးစပ်နေပါတယ်စောပိုင်းတုန်းကတော့ထမိုရီကိုထွက်ခွာခွင့်ပေးဖို့မသေးကြဘူးလို့ဆိုထားပြီးမှ FA ကပ်ပွဲပြီးမှလမ်ဘတ်ကထမိုရီဟာစောင်းရသည့်အပြောင်းရွှေ့မှာထွက်ခွာဖို့နီးစပ်လာပြီလို့ဝန်ခံလိုက်ပါတယ်လက်ရှိမှာတော့နျူကာဆယ်အသင်းကထမိုရီကိုပုံမှန်ကစားခွင့်ပေးဖို့အာမခံခြင်းနဲ့အထူးသူ့ကိုခေါ်ယူဖို့ကမ်းလှမ်းမှုကချယ်ဆီကလက်ခံစဉ်းစားထားတယ်လို့ဆိုတာပါတခါချယ်ဆီရဲ့နောက်ခံလူအမဆင်ကလည်းနာပိုလီကိုပြောင်းရွှေ့ဖို့နီးစပ်နေပါတယ်နာပိုလီကသူ့ကိုအငှားနဲ့ခေါ်ဖို့ဆွေးနွေးမှုကအဆင်ပြေတော့နီးပါရှိနေတာပါချယ်ဆီဘက်ကသူ့ကိုအငှားချပြီးတော့မှယာတီကုန်မှာအပိသက်ရောင်းချခွင့်ကိုထည့်သွင်းထားတဲ့အတွက်ကြောင့်ဒီကစားမကတော့ချယ်ဆီကနေထွက်ခွာဖို့နီးစပ်သွားပြီလို့ဆိုတာပါနျူကာဆယ်အသင်းဟာမန်ချက်စတာယူနိုက်တက်ရဲ့ဘရန်ဒန်ဝီလီယံကိုလည်းခေါ်ဖို့လုပ်နေတယ်ဘရန်ဒန်ဝီလီယံကိုလည်းသူတို့ဘက်ကလိုချင်နေတယ်သူတို့ပြင်ဘယ်နောက်ခံလူပိုင်းကိုအားနေနေတဲ့အတွက်စတီဗ်ဘရူအသင်းကဘရန်ဒန်ဝီလီယံကိုအငှားနဲ့ခေါ်ဖို့ကမ်းလှမ်းခဲ့တဲ့အကြောင်းယူနိုက်တက်ကလည်းငှားချသွားဖို့ပြုလုပ်နေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကိုပြီးခဲ့တဲ့နွေရာသီတုန်းကပြောင်းရွှေ့ဖို့အရန်နီးစပ်ခဲ့တဲ့အင်္ဂလန်တောင်ပံကစားမဂျီဒန်ဆန်ချူကတော့ United ကိုပြောင်းဖို့ပြက်ပြေသွားခဲ့ပြီးနောက်ဒီနေ့ရာသီတွင်မှာသူတော်တော်ကိုရုန်းကန်ခဲ့ရတယ်။သူ့ရဲ့အခက်အခဲဆုံးရာသီလို့သတ်မှတ်ခံထားရပြီးသူကိုယ်တိုင်ကလည်းခြေစွမ်းပြန်ပြဖို့ကြိုးစားရင်ကအခုမှတော့ဒေါ့မန်မှာပုံမှန်ခြေစွမ်းပြန်ရနေပြီလို့သူကဆိုခဲ့ပါတယ်။အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့ Crystal Palace ရဲ့လူငယ်ကစားမ Eze ကိုစုံစမ်းစစ်ဆေးမှုလုပ်နေပါတယ်။ Palace ကစားမကQPR အသင်းမှာကစားခဲ့ဘူးသူဖြစ်ပြီးဟိုတနေ့က QPR ရဲ့ပွဲကို Eze ကိုယ်တိုင်ကသွားရောက်ပြီးတော့ကြည့်ရှုခဲ့တယ်အဲ့အတွက်ကြောင့် Crystal Palace အသင်းတာဝန်ရှိသူတွေ Eze ကိုပါ FA ကစုံစမ်းစစ်ဆေးနေပြီးတော့ COVID ဆိုင်ရာစီမင်းစည်းကမ်းတွေကိုဖောက်ပြတဲ့အတွက်ပြည်တံချသွားဖို့လုပ်နေတယ်လို့ဆိုပါတယ် FA ရဲ့အဆိုအရကလပ်သင်းတစ်သင်းကအခြားမဟုတ်တဲ့ကစားမတွေလာရောက်တာဟာလုံးဝခွင့်ပြုလို့မရတဲ့အခြေအနေမျိုးဖြစ်သလို COVID တင်းကျပ်နေတဲ့ကာလမှာအခုလိုမျိုးပြည်တံကျူးလွန်တဲ့ပေါ် Eze ကိုပွဲပယ်ပြည်တံချဖို့လုပ်နေသလိုတစ်ဖက်မှာလည်းဒါအင်္ဂလန်ဘောလုံးဖွဲ့ချုပ်က Crystal Palace ကို QPR ကိုပါဒဏ်ရိုက်ဖို့စီစဉ်နေတယ်လို့ဆိုပါတယ်လီဗာပူးအသင်းကလည်းနွေရာသီမှာကစားမတွေအချို့ခေါ်ထားပေမဲ့ဆောင်းရာသီမှာတော့မခေါ်ဘူးလို့ဆုံးဖြတ်ထားတဲ့အချိန်ကလပ်သင်းဘက်ကဗနိုင်းဆိုင်ရာအရှုံးတစ်ခုကိုရင်ဆိုင်ရဖို့ရှိပါတယ်2020ခုနှစ်မှာကိုဗစ်ကာလကြောင့်ဆုံးရှုံးမှုနစ်နာမှုတွေများစွာရှိခဲ့တဲ့အထက်မှာလီဗာပူးလည်းအပါအဝင်ပါလီဗာပူးကနောက်ဆုံးထုတ်ပေါ်တဲ့စီးစရာအရဗနိုင်းရှင်းနေတာမှာပေါင်42တန်းအရှုံးပြခဲ့ပြီးတော့ကလပ်သင်းဘက်ကအတိုင်းအတာတစ်ခုထိဒီရုန်းကန်နေရတယ်လို့ဆိုတာပါလီဗာပူးအနေနဲ့သူတို့ရဲ့ဂိုးသမားအယ်လဆင်ဘက်ကာကိုမခေါ်ခင်ကရီယယ်မက်ဒရစ်ကိုပြောင်းလို့နီးပါဖြစ်တယ်လို့ဆိုပါတယ်အလက်ဆင်ဘက်ကာရဲ့အေဂျင့်ဖြစ်သူကရီယယ်မက်ဒရစ်ကကမ်းလှမ်းလာတဲ့အချိန်2018မှာဘက်ကာကိုကျွန်တော်အနေနဲ့ရိုမာကနေရီယယ်ကိုပြောင်းဖို့စီစဉ်ခဲ့ပြီးတော့မှနောက်ဆုံးမှာအဆင်မပြေဖြစ်ရင်းနဲ့မှလီဗာပူးကိုရောက်ရှိသွားခဲ့တယ်အလက်ဆင်ဘက်ကာကိုယ်တိုင်ကလည်းသူ့အနေနဲ့ရိုမာကထွက်တဲ့အချိန်လီဗာပူးကိုမရောက်ခင်မှာရီယယ်မက်ဒရစ်ကိုပြောင်းလို့နီးပါဖြစ်တယ်လို့လည်းသူကဝန်ခံခဲ့တာပါတခါမန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့နောက်ခံလူအမ်ရစ်လာပေါ်တယောက်
မကြာမီချိန်တွင်ပြန်ကစားနိုင်တော့မယ်လို့ဆိုပါတယ်လာပေါ်ကတော့ဒဏ်ရာပြဿနာကြောင့်နားနေရပြီးလက်ရှိမှာတူဦးတဲ့လေ့ကျင့်ခန်းဆင်းနေတဲ့မကြာမီချိန်တွင်မှာအမ်ရီလာပေါ်တယောက်ကလပ်သင်းအတွက်ကစားပေးနိုင်လို့မယ်လို့ဆိုခဲ့တာပါမန်စီးတီးအနေနဲ့လက်ရှိမှာလည်းဆာဂျူအဂွဲရိုကိုလည်းဒီတစ်ပတ်ကံမဲ့ပရီးမီယာလိပွဲစဉ်ကိုလွဲချော်အောင်မယ်လို့ဆိုပါတယ်အဂွဲရိုကတော့ကိုဗစ်ရှိသူတူဦးနဲ့ထိတွေ့ခဲ့မှုကြောင့်နေအိမ်မှာတီးခြား10ရက်နေထိုင်နေရတာပါတို့ကြောင့်ဆာဂျူအဂွဲရိုကိုမန်ချက်စတာစီးတီးကဒီတစ်ပတ်ကံမဲ့ပရီးမီယာလိပွဲစဉ်တွေကိုအသုံးပြုနိုင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်တခါ UK မှာကိုဗစ် case ကတော်တော်ကိုဆိုးဆိုးဝါးဝါဖြစ်နေတဲ့အချိန် Scotland Championship ကအသင်းတွေရဲ့ပွဲစဉ်အားလုံးကိုရွှေ့လိုက်ပါပြီ Scotland နိုင်ငံရဲ့ထုတ်ပြန်ကြေညာချက်အရဆိုးဝါးလာတဲ့ကိုဗစ်ကြောင့် Scotland Premier League ကလွဲပြီးအောက်တန်းတွေအားလုံးကိုရပ်ဆိုင်းလာပြီးဖြစ်ကြောင်းပြန်လည်ကောင်းမွန်တဲ့အချိန်ကြမှာကျင်းပဖို့စီစဉ်သွားမယ်လို့ဆိုတာပါ Premier League ဘက်ကလည်းအခုလိုမျိုးကိုဗစ်ပြဿနာကြောင့် Premier League ပြိုင်ပွဲကြီးရပ်တန့်သွားမှာကိုအားလုံးကစိုးရိမ်လျက်ရှိနေပါတယ်ဘောလုံးလောကအတွင်းမှာအသက်အကြီးဆုံးကစားမအဖြစ်စံချိန်တင်ထားတဲ့ Yokohama အသင်းရဲ့ဂျပန်တိုက်စစ်မှုကြီးနောက်ထပ်တရားဒီစာချုပ်ချုပ်ဆိုလိုက်ပါပြီ53နှစ်အရွယ်ရှိတဲ့ Kazuyoshi ကတော့ Yokohama အသင်းမှာကစားဖို့တက်တန်းတိုးခဲ့ပြီးနောက်ဂျီလီမှာနှစ်ပေါင်းများစွာကစားသူအဖြစ်မှတ်တမ်းတင်တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ